အလုပ်တွေသာလုပ်နေရတာကိုယ့်ရဲ့လုပ်ငန်းကနေပြီးတော့မှတလဘလောက်ဝင်ပြီးတော့မှဘလောက်မြတ်နေတယ်ဆိုတာကိုရောတည်တည်ချာချာသိရလားကိုယ့်ရဲ့အလုပ်ထဲမှာကိုကိုယ်တိုင်ဝင်လုပ်ပြီးတော့မှကိုယ်တိုင်လစာရရင်လားကိုယ့်ရဲ့လုပ်ငန်းအတွက်အသုံးပြုထားတဲ့အဆောက်အဦတွေကားတွေကွန်ပျူတာတွေအတွက်ကိုရောသုံးဆွဲခအနေနဲ့ပြန်ယူထားရလားပေးရန်ရှိရရန်ရှိတွေကိုရောစနစ်တကျလုပ်ထားရလားတေချာတစ်ခုကတော့ရရန်ရှိတွေကမရဘဲနဲ့ပေးရန်ရှိတွေကများနေမယ်ဆိုလို့ရှိရင်တော့ cash flow မလဲတဲ့အတွက်အဲ့လုပ်ငန်းရပ်တန့်သွားလိမ့်မယ်တော့မှအရင်းချိန်အမှတ်တွေရောတွက်ထားတာရှိရလားဒါကတော့ကျွန်တော်တို့လုပ်ငန်းသေးသေးကြီးကြီးမဖြစ်မနေရှိထားရမယ် financial plan တွေကတစိမ့်တစ်ဒေသအကြောင်းညာနေပါအဲ့တော့လုပ်ငန်းငယ်တော်တော်များများက financial plan ဆွဲရဖို့ကြောက်တယ် financial plan ဆွဲဖို့အတွက်ကြောက်တယ်ရှုပ်ထွေးတယ်ကိုကြစီများမယ်ခက်ခဲမယ်ဆိုပြီးတော့မှမဆွဲဖြစ်ကြဘူးအဲ့တော့မဆွဲဖြစ်တော့ကိုကမြတ်နေတယ်လို့ထင်ပေမဲ့တကယ်တမ်းအရေးစစ်တဲ့ခါမှာရှုံးနေရင်ရောကျွန်တော်တို့ဘယ်လိုလုပ်ကြမလဲအဲ့တော့အဲ့ဒီရှုံးနေတာကြီးနဲ့ဆက်သွားနေမယ်ဆိုလို့ရှိရင်ရောကိုယ့်ရဲ့လုပ်ငန်းကဘယ်အချိန်မှာရပ်တန့်သွားမယ်ဆိုတော့ကိုမသိနိုင်ဘူးအကြောင်းလို့ကျွန်တော်ကတော့လုပ်ငန်းသေးသေးကြီးကြီး financial plan ဆွဲထားစီခြင်းလေအဲ့တော့ financial plan ကိုအယိုးရှင်းဆုံးအလွယ်ဆုံးနဲ့တထိုင်နဲ့စွဲချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ business plan သင်တန်းထဲမှာ financial plan ဆိုတာပါလာပါလိမ့်မယ်။အဲ့တော့အဲ business plan သင်တန်းထဲမှာ financial plan အပြင်ကိုတခြားသောဝန်ထမ်းရေးရာ plan တွေ staff plan ပေါ့။နောက်တခြားသော plan တွေအများကြီးပါလာပါလိမ့်မယ်။အဲ့တော့ဒီသင်တန်းကသင်တန်းသားဥယျာဉ်ကပြည့်တော်မှာအဲ့တော့ဒီသင်တန်းကိုစိတ်ဝင်စားရဆိုလို့ရှိရင်တော့ comment မှာ BB လို့ရေးခဲ့ပါ။ဒီ video ဆုံးထောက်ကြည့်ပြီးအတွက်ကျေးဇူးများတင်ပါတယ်။ကျွန်တော်တို့ကိုညနေအောင်ပါမင်္ဂလာရှိသောနေ့လေးဖြစ်ပါစေ။